ကိုင်းတရားနာယူကြရအောင်တရားဟောခြင်းတရားနာခြင်းမပြုမီမောင်တရားဤမူလပိုင်ရှင်ဖြစ်တော်မူတဲ့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးအားနမောတတ္တမာပနာမဘုရားရှိခိုးဖြင့်ညီညာဖြားဖြားရှိခိုးပူဇော်ကြတော့ကြပါကုန်သို့အာမေနဘဂဝါနဘဂဝါနသမ္မာသမ္ဗုဒ္ဓေနသမ္မာသမ္ဗုဒ္ဓေနဘဂဝါနဘဂဝါနသမ္မာသမ္ဗုဒ္ဓေနသမ္မာသမ္ဗုဒ္ဓေနအလုံးလုံးအလေးတွေချပြီးတော့မြတ်တဲ့သတ္တမဲ့အစဉ်ပြေမဲ့ဣရိယာပုံများဖြင့်တရားတော်ကိုစိတ်ချမ်းသာစွာနာကြားနိုင်ကြပါပြီ။မြတ်ဗုဒ္ဓဟိသာသနာတော်နှစ်2568ခုနှစ်တို့ဟောဟာကောသာတက္ကရ1385ခုနှစ်နတ်တော်လကွယ်နေ့ဥပုံနေပရိသတ်ကရ2024ခုနှစ်ဇန်နဝါရီလ10ရက်ဗုဒ္ဓဟူးနေ့ကောင်းမြတ်သားရာမင်္ဂလာရှိတဲ့အချိန်မှာအောင်မြေတော်ရဓမ္မရိပ်သာကျောင်းလိုက်တော်ကြီးအတွင်း၌လာစဉ်မပြတ်စဉ်ချင်းပါဖြစ်လို့ကြသည့်185ချိန်မြောက်နိဗ္ဗာန်ဝင်လန်းအဋ္ဌိဌံ9ရက်အလုတ်တင်အလုတ်ပေးတရားစခန်းဝယ်တရားဝင်တရားလို့အထုတ်တော်မူကြသည်ဘုရားမရှိတဲ့တန်ခါတော်ရှင်သူမြတ်များတရားစခန်းဝယ်ယောဂီသူတော်ဆင်သူတော်ကောင်းအပေါင်းတို့အားချမ်းချမ်းသာသာတရားဓမ္မကြိုးစားပွားများအထုတ်နိုင်ကြစေရန်စိတ်ရည်တန်၍အာယုံစွာအာယုံအာရများစက်ကဲ့လူတန်းကြတဲ့လူရှင်မိသားစုများကတော့အင်းနိုင်စံပြကြည်ရွာနေလူမာကြီးစွမ်းမာကြီးဒေါ်ဆန်းဆန်းဝေမိသားစုအာယုံစွမ်းအာယုံဟာရာများနှစ်ဦးအလူအဖြစ်ဖြစ်ဆက်ကလူတန်းပြီးနေစွမ်းနေဟာရာများကိုဆက်ကလူတန်းကြတဲ့လူရှင်မိသားစုများကတော့လွန်ခဲ့သောနှစ်များခန့်စီကကွယ်လွန်လေပြီးဖြစ်သောအနန္တခိုင်ဝင်ယေရှုရှင်မိဘများဖြစ်ကြသောဘာခင်ကြီးဦးသိရွှေမိခင်ကြီးဒေါ်သိန်းချစ်တို့ဤယေရှုနှင့်ယေရှုတရားတွေကိုသိ၍ယေရှုဆက်သည့်အနေအားဖြင့်သာသမီမြေမြင့်မိသားစုတို့ကနေပြီးတော့ယေရှုကုသိုလ်အဖြစ်ဖြင့်နေစွမ်းနေဟာရာများဆက်ကလူရန်ကြတဲ့အလူရှင်လူမမိသားစုများဖြစ်ကြပါれ။အနေလူရန်ကြတဲ့အလူရှင်လူမမိသားစုအပေါင်းတို့သည်တရားဝင်တရားလိုအထုတ်တော်မူကြကုန်သောယောဂီတော်ဆင်သူတော်ကောင်းပေါင်းတို့ရဲ့သီလကုန်သမာဓိကုန်ပညာကုန်တို့ကိုအာယုံမြုပ်၍လှူဒန်းကြတာဖြစ်တဲ့အတွက်ကြောင့်ယောဂီပုဂ္ဂိုလ်များဟာအလူခံပုဂ္ဂိုလ်များဖြစ်ပါれအလူခံပုဂ္ဂိုလ်များဖြစ်သည့်အားလျော်စွာယနေ့လှူဒန်းကြတဲ့လူရှင်လူမမိသားစုများမေတ္တာရှိထားမေတ္တာရှိရှုပြီးတော့အလူရှင်လူမမိသားစုတွေကိုယ်ကျမ်းမှာစိတ်ချမ်းသာပြီးတော့တရားဓမ္မများကြိုးစားပွားများအားထုတ်ပြီးတော့တရားသူတရားမွန်များလင်းမြန်စွာမျက်မှောက်ပြုနိုင်ကြပါစေလို့မေတ္တာများဖြန့်ဝေပြီးတော့မေတ္တာများပို့သကြရမှာဖြစ်ပါတယ်။ဒါကြောင့်ယောဂီများရဲ့ကိုယ်စားဦးစင်းများကယနေ့လူတန်းကြတဲ့အလို့ရှင်လူမမိသားစုများကိုယ်ဤကျမ်းမှာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပြီးတော့မိမိတို့၏ဟရယနှလုံးအိမ်မှာဓမ္မတွေကိန်းပြီးတော့အေးချမ်းခြင်းငြိမ်းချမ်းခြင်းအစဉ်ထာဝရဖြစ်ပါစေလို့ယောဂီများရဲ့ကိုယ်စားဆုတောင်းမေတ္တာများပို့သပြီးတော့အနုမောဒနာတရားဟောနာကြည်ညိုကြရအောင်တဲ့ဒီနေ့အလုံးသောတရားတရားနာပရိသတ်ပေါင်းတော်ကောင်းများနဲ့တကွာလူရှင်လူမမိသားစုများအတွက်ဟောကြားအပ်သည့်ဘာတရားဟောမလဲလို့မေးရသတိပေးမယ်တရားတိုက်တွန်းမယ်တရားလေးတပုဒ်အရာခတ္တကကြီးတွေဒကမကြီးတွေအရာတတိပေးမယ်တရားလေးတပုတ်ဘုန်းကြီးကဟောမှာဖြစ်တဲ့တရားခေါင်းစဉ်လေးမှတ်ပါတဲ့အ
อันนี้ช่องอดีตเจตยาเลยวันเดียร์เลยเนาะว่าอันนี้ช่องเลยอันนี้ช่องนะช่องช่องนี่ก็ยินดีได้ข้าเจ้าเลยไอ้ตระกูลไปด่าดูเรื่องลูกขอยาเลยอาเป็นลีบูยาวตัวเราอันนี้เจตเลยลูกขอเลยอันนี้จังเลยอ่ะลูกขอหน้าจีนอยู่เจ้าเอ้ยพูดยี่ห้ออะไรเสียงปริศาธรรมุปันเนี่ยปัตตาบีโรดับโยบยานีนะสุดาปริศาธรรมุปันสวายดีตนาบุจิองเนี่ยสวายนี่เป็นเลี้ยงมูลานเนี่ยพี่อาก้าอวิชานเนี่ยตนาลูกคนเลยมูลานเนี่ยพี่อาบาเลยเนาะอวิชานเนี่ยตนาบุบานเนี่ยพี่อาลูกคนเนาะมูลาสุดาบาบุโยราเลยลูกพี่เด็กอายุเด็กวัยมาบ้าตัดดาวาริตันตรารีกูเลเรอาชีกันเดียนบ้าเลยของสองบ้าตุรุกันตุรุนนกันเนี่ยเส้นบัวเส้นบัวแต่ชาติยาเรียนนกันเนี่ยเจสุบุญเนื้อโมโลตุรุนเนื้ออุกาดาเลยอาชีกันมูลาบูดาพิเศษเนื้อโมโลเอริสวาญีเลี้ยงเด็ดเดมาลียองจีเนี่ยยิทาบาร์เลยเวซานเนี่ยเดนนาปานะบาบาเลยอวิชชาโซราไม่ติจินเนี่ยไม่ติดาตัณหาก็ตะกายนี่ตะกมายนี่รู้จินนี่ดาไม่รู้เสียโดยสกาเนี่ยပြောเยอวิชชาก็ไม่ติดาตัณหาก็ပြောดาเนี่ยตัตวะฤตันตระเเละมาติบีပြောနေจ๋าดาไม่ဟုတ်หูเนี่ยไม่ติเบ้เนี่ยပြောနေจ๋าดาเนี่ยบาเรโดมยะมติรากะเวสาโยนีรากะตัตตวะเรตันตระวุแท้อ่ะนี่พี่တော့ยုံถั่วလို့မရအောင်ฉีหนองท้าได้เตยา2บาหาอาชีกามูลบุฑะဖြစ်နေလို့မို့လို့အဲ့ဒီเตยา2บาကိုဘာနှဖြာလို့ခေါ်တာပါလေဘာနှဖြာပါဘာတော့ตัตตวะတွေကိုအဲ့ဒီเตยา2บาကทุกข์เบေးနေတာล่ะဒုက္ခเบေးနေတာล่ะตันตระရက်အောင်လုပ်တဲ့เตยาล่ะตันตระလည်အောင်လုပ်တဲ့เตยาล่ะตันตระนอกไล่เตียล่ะตันตระข้องส่องเตียล่ะทุกข์ไปมาล่ะทุกข์ไปมาล่ะดิเตียนบากุตันตันมาရှိနေပြီဆိုရင်ทุกข์ရောက်มาล่ะทุกข์ရောက်มาล่ะဒါဆိုရင်အဲ့ဒီเตียนบาသည်ส่องရမယ်เตียล่ะเปยရမယ်เตียล่ะလက်သက်มวยရမယ်เตียล่ะช่องช้าရမယ်เตียล่ะป้องอะตีนရမယ်เตียล่ะไม่ป้องไม่ตีนရမယ်เตียล่ะမိတ်ဆွေလားယံသူလားဘာနဲ့ဘာပါလဲအဲ့ဒီတရားနှစ်ပါးကိုဘာနှစ်ဖြာလို့ခေါ်နိဗ္ဗာန်မရောက်တာဘာကြောင့်မရောက်တာပါလဲ33ဘုံနဲ့ဘာကြောင့်လဲနေကြရတာတော့အပယ်လေးဘုံခဏခဏရောက်နေရတာဘာသူကြောင့်ပါလဲနိဗ္ဗာန်တကယ်ပြိတ်တာဘာသူကြောင့်ပြိတ်နေတာတော့သောတဲ့ဘောတကားပေါကြီးဖွင့်တာဘသူနဲ့ဘသူပါလဲဒါဆိုနိဗ္ဗာန်သွားကျင်နိုင်သွားလို့ရရသလားရောက်ကျင်နိုင်ရောက်လို့ရရသလားမျက်မှောက်ပြုကျင်နိုင်ပြုလို့ရပါမလားဘယ်တရားနှစ်ပါးရှိနေရင်နိဗ္ဗာန်နဲ့ဤသွားမလားဝေးသွားမလားဒါဆိုဒီတရားနှစ်ပါးခင်ဗျားတို့ကျွတ်တော့ဟာစောင့်ထားမလားဖယ်ရမလားလက်နဲ့ဖယ်ရမလားညံနဲ့ဖယ်ရမလားအဲ့ဒီတရားမဖယ်ဦးစေခင်ဗျားတို့ကျွတ်တို့မှာ33ဘုံလေးကနေရုံထွက်နိုင်မှာမလားဒါဆိုခင်ဗျားတို့ကျွတ်တို့ဒီတရားနှစ်ပါးရှိနေတန်ត្រာတူမလားတန်ត្រာရှိမလားဘယ်လောက်ထိရှိပြီတော့အဲဘယ်လောက်တန်ត្រာဆွဲစန့်လို့ဆိုကဲဆွဲလို့လေခင်ဗျားတို့ဒီလေးဆွဲဆွဲစန့်စန့်ဘာဖြစ်တော့အဲခင်ဗျားတို့ကျွတ်တို့မှာမလွတ်တော့ဘူးအဲ့ဒါမူလနှစ်ဖြာဘာနှစ်ဖြာတဲ့တော့အဲ့ဒီမူလနဲ့ပြကိုယ်တန်တံမှာရှိနေပြီဆိုရင်အမျက်သစ္စာတွေအထုံးမှာလားအယုတ်သစ္စာတွေလုံနေတာလားအယုတ်သစ္စာကဘာသစ္စာနဲ့ဘာသစ္စာယောဟိဘာသစ္စာနဲ့ဘာသစ္စာသစ္စာနှစ်ခုရှိတာကဘယ်နှစ်ခုတော့လေးခုအခုဒီထဲမှာရေးထားတာဘယ်နှစ်ခုတော့တတဝရေတန္တရာထဲမှာကျင်လည်ခဲ့ကြတာဘယ်နှပန်းနဲ့ကျင်လည်ခဲ့တာတော့ဘာသစ္စာတွေလုတ်ခဲ့တာ
ตมุริยะเทศาเลุเดบกุไนบานยามาลาทุกขเทศายามาลาดอกิโลอุเซนโนอะกุยาเนราดิติชาเทศาลาทุกขเทศาลาขานายะบาเทศาอะโลโลยาดาลาตมุริยะอะโลโลยาดาลาเนี่ยครับอะเดดงาบาเทศาริโลกะอะกุบาเทศาอิยะทุกขโลเนราลาทุกขยอกเนราลา ดุขะไม่ใช่ดาล่ะดุขะใช่นี่ดาล่ะใช่มาดาเนาะตูเมียไปโลยาดาล่ะตมุริยะทิศาเลุโลยาดาล่ะใช่ครับเอ้อล่ะทิศาบะนะคูตันตระลွတ်ดาล่ะตันตระเลดาล่ะใช่ครับชั้นๆดาล่ะเลยาดาล่ะซึ้งๆเยเลเนียดาล่ะใช่ครับเลได้เลได้ทุกข์ยอกนี่ดาล่ะดุขะยอกนี่ดาล่ะไอ้อเมตทิศามรรคทิศาเนี่ยนิโรธทิศา ခမည်းတို့ကျွတ်တို့ဝမ်းထဲမှာဘယ်နဲ့ကြိမ်လောက်များကိန်းခဲ့ဘူးပါတယ်အဲ့ဒါခမည်းတို့ကိုယ့်အကိုစစ်ပါအရင်ဘဝတုန်းကလည်းမကသစ္စာနဲ့နိရောဓသစ္စာမှတ်တာနော်မကသစ္စာနဲ့နိရောဓသစ္စာမရခဲ့ဘူးဆိုတာဘာကိုထောက်ပြောပြနိုင်တော့ခန္ဓာကြီးကိုထောက်ပြီးတော့ပြောပြနိုင်တယ်တဲ့ဒါတော့အယုတ်သစ္စာနှစ်ပါးနဲ့တတ္တဝါတွေတန္တရာလေအဲ့ဒါသစ္စာနှစ်ခုတဲ့ ဘာနှစ်ခုလဲတော့သစ္စာနှစ်ပါးပါးချေခံတာလားမူတဏအချေခံလားလားအဝိဇ္ဇာတဏအချေခံသားတော့ဘာသစ္စာတွေနေတိုင်းလုပ်နေတာတော့သစ္စာနှစ်ပါးပါးအရင်ဘဝတော့ကလည်းသမုဒိယသစ္စာမလုပ်ဘူးလားသမုဒိယသစ္စာလုပ်တော့အခုဒုက္ခလွတ်နေတာလားဒုက္ခနဲ့နေနေရတာလားနေနေရတာဒုက္ခနဲ့နေနေရတာကိုခင်ဗျားတို့ကျစ်တို့ကနောက်ထပ်ဒုက္ခနောက်ထပ်ဒုက္ခအပူဒုက္ခခင်ဗျားတို့မရှာဘူးလားရှာနေလား အခုလဲဒုက္ခနောင်ရောက်ပါလေဒုက္ခဒါတော့ဘာတွေလုပ်နေတာတော့သမုဒိယသစ္စာအခုလဲဘာကြီးရောက်နောင်ပါလေဘာရောက်မှာဘာလုပ်ရင်ရမှာသမုဒိယသစ္စာကျွတ်လုပ်နေတာနော်အဲ့တော့သစ္စာနှစ်ခုနဲ့မလဲဘူးလားလဲနေတာလားလဲနေတာပါဘုရားကျွတ်လုပ်နေတာတော့သစ္စာနှစ်ခုနဲ့ပါဘုရားဒါဆိုရင်မသိမှုအဝိဇ္ဇာလိုချင်မှုတဏ္ဏအခြေခံပြီးတော့ သမုဒိယသစ္စာတွေအတိတ်တုံးကဘယ်တုံးကအကျိုးတွေလုပ်ခဲ့တာလားအကြောင်းတွေလုပ်ခဲ့တာလားအကျိုးတွေမလုပ်ခဲ့ဘူးလားလုပ်ခဲ့လားဘာအကြောင်းတွေတော့နိဗ္ဗာန်ရောက်ကြောင်းလားဒုက္ခရာကြောင်းတွေလားပစ္စုပန်မှာလုပ်ခဲ့တာလားအတိတ်မှာလုပ်ခဲ့တာလားအကျိုးတွေလုပ်ခဲ့တာလားအကြောင်းတွေလုပ်ခဲ့တာလားတခြားအကြောင်းလားအတိတ်အကြောင်းလား ဘာသစ္စာကြီးပါလဲကျင်ထဲမှာဘာတွေကိန်းနေလို့တခြားနှစ်ပြားလားမူလနှစ်ပြားလားမူလနှစ်ပြားခင်ဗျားတို့တဏ္ဍာကျွတ်တဏ္ဍာမှာကိန်းနေတော့ဘာသစ္စာတွေလုံးကြမူလနှစ်ပြားခင်ဗျားတို့တဏ္ဍာကျွတ်တဏ္ဍာမှာကိန်းနေတော့ဘာသစ္စာတွေလုံးကမူလနှစ်ပြားခင်ဗျားတို့တဏ္ဍာကျွတ်တဏ္ဍာမှာကိန်းနေတော့ဘာသစ္စာတွေလုံးကမူလနှစ်ပြားခင်ဗျားတို့တဏ္ဍာကျွတ်တဏ္ဍာမှာကိန်းနေတော့ဘာသစ္စာတွေလ
别说办酒杯机呢，把酒来了没人，谁也酒机，把酒完了，把地上，开马路，他背你了，背来背来把一头，把地上一头，把酒的了，别说办，别说办。哎，那我看见了，这都个，都就被你了，都个在沙发拉了，没地的看见了，皮皮手板嘛，他屋里啊在沙，他们老不啦？老的啦，他想啦，讲的呀啦？他这嘛老开的啦，皮手板嘛老的啦啦？他就的老的啦，讲的老的啦啦？他讲嘛嘞？他在沙一路。阿姐，我嘛留给他啦，苦不啊留你啦啦。阿姑养你啦，阿嘞，这时候嘛就一辈子留啦。他留你啦，阿嘞，把阿交易了，把阿养没阿交易。你弄多少钱，把阿交呗，变辈嘛。哥哥，这咋交辈，变嘛辈啦，辈嘛啦。他说，阿那个嘛来呗，把阿要嘛。阿姑来，把阿要你啦。阿姨，我到我爸的楼开楼。
အခုဘာတွေရနေတာအခုဘာတွေထက်လို့နေတော့နာကမှာဘာပြန်ရမှာပြက်ခဲ့တာလားလဲနေတာလားဘာနဲ့လဲတာတော့လေးခုအလွာနဲ့လဲတာပြောခဲ့ဘာနဲ့တော့ပြန်ကောက်ချက်ဆွဲစုကြည့်လိုက်အတိတ်အကြောင်းတလွာပစ္စုပန်ကျိုးတလွာပစ္စုပန်အတိတ်အကြောင်းတလွာကဘာသစ္စာပစ္စုပန်ကျိုးတလွာကဘာသစ္စာပစ္စုပန်အကြောင်းတလွာကဘာသစ္စာအနာကအကျိုးတလွာကဘာသစ္စာအဲဒါကြီးတွေဓမ္မကြီးတွေခင်ဗျားတို့ကျွတ်တို့တန်ត្រာရက်ခဲ့တာလားတန်ត្រာလဲနေတာလားဆက်ဆိုရင်ဒီအကြောင်းတွေလို့နေတာဟာတခြားအကြောင်းလားသမုဒိယသစ္စာဒုက္ခသစ္စာအကြောင်းလားသမုဒိယသစ္စာဒုက္ခသစ္စာဘယ်နှခုနဲ့လဲခဲ့တော့ဘာနှစ်ဖြာကိုအခြေခံပြီးတော့ဘာနှစ်ခုနဲ့ဘာလွာတွေနဲ့တော့လေးခုအလွာနဲ့ပြောဘာလွာနဲ့တော့လေးခုအတိတ်တော့ကခင်ဗျားတို့จิตတို့အကြောင်းတွေอ่ะဘယ်အကြောင်းတွေလဲလို့မေးရင်တခြားလားအဝိဇ္ဇာနဲ့သင်္ခါရလားပြောဘာသင်္ခါရတော့ဘာသစ္စာကြီးပါလဲအရင်တော့ကတင်တာသာခင်သမီးခင်ဆွေခင်မျိုးခင်ပစ္စည်းခင်မှာသမှုရိယလို့ထင်နေတာအခုမသိတာလဲသမှုရိယပြောပါလေတော့ရမ်းလုံနေတာလဲသမှုရိယပြောခဲ့ပါလေတော့မတိတာကလည်းသမှုရိယရမ်းလုံခဲ့တာလည်းဒါကြောင့်မတိလို့ပြုလုံတာဘာသစ္စာသမှုရိယသစ္စာမှန်တယ်နော်မတိလို့ပြုလုံတာသမှုရိယသစ္စာရုပ်ဟိပါတယ်တော့မတိလို့ပြုလုံတာသမှုရိယသစ္စာမတိတာကဝိဇ္ဇာပြုလုံခဲ့တာကသင်္ခါရအဝိဇ္ဇာပစ္စယသင်္ခါရပြောရပါတယ်ဘာလို့ဘာကြောင့်ဘာဖြစ်တာတော့အဝိဇ္ဇာကြောင့်သင်္ခါရဖြစ်တာပြောပါတယ်တော့မသိလို့လုတ်တာလားမသိလို့လုတ်တာလားမသိလို့လုတ်တာပါဗျာမသိလို့လုတ်တာခန္ဓာယဒုက္ခသစ္စာရမှာပဲလို့မသိတာကပြန်ပြောမယ်ခင်ဗျားတို့ဒီကြမှတ်ပါခန္ဓာယရဲ့ဒုက္ခသစ္စာကြီးရနေတာပါလားဒါစလို့ပြောတာခင်ဗျားတို့နားလည်အောင်ပြောရင်ခန္ဓာယရဲ့ဒုက္ခတွေရမှာပါလားလို့အတိတ်တုန်းကသိခဲ့လို့လားမသိခဲ့လို့လားမသိခဲ့တာကအဝိဇ္ဇာဘယ်တော့ကတော့အတိတ်တုန်းကအဝိဇ္ဇာကမှတ်တာတော့အကျိုးလားအကြောင်းလားအကြောင်းပါဗျာအကျိုးလားအကြောင်းလားအကြောင်းပါဗျာဘာအကြောင်းတော့အတိတ်အကြောင်းဘာကိုပြောတာတော့အဝိဇ္ဇာအဝိဇ္ဇာဆိုတော့ဘာပြောတာတော့မသိတာဘာကိုမသိတာတော့ခန္ဓာရရင်ဒုက္ခရမှာလို့မသိတာခန္ဓာရရင်ဒုက္ခရမှာလို့မသိတာမှန်တာနော်အေးခန္ဓာနဲ့ဒုက္ခဟာဘာလဲတော့တွဲနေတာပဲလို့မသိတာမှန်တာနော်ဘာလဲတော့မသိတာကအဝိဇ္ဇာမှတ်ပါမှတ်ပါဒကာကြီးတွေဒကာမကြီးတွေခန္ဓာတို့ကြည်ခန္ဓာနဲ့ဒုက္ခတခြားစီလားမှန်တာနော်ဒုက္ခဆိုတာဘာပြောတာတော့မှန်တာနော်ဒုက္ခကစင်ရဲ့ချင်းပြောပါလေတော့စင်ရဲ့ဘာဖြစ်လို့စင်ရဲနေတာတော့မခဲဒကာကြီးတွေဒကာကြီးတွေဘာဖြစ်လို့စင်ရဲနေသလဲဖြည့်ပြက်နေလို့ဘာတဲ့တော့မြင်ရတယ်ပါဗျာအခုခန္ဓာရတော့တတိယပတ်စံချမ်းသာတဲ့လူပဲဗျာအရှင်ဘုရားဘာဖြစ်လို့တတိယပျော်နေတာဘာဖြစ်လို့အရှင်ဘုရားဒုက္ခလို့ပြောတာလို့အဲ့ဒီအပျော်ကြီးကလည်းတထည်ပျော်ကလည်းအမြဲထာဝရမရှိဘူးသူလည်းဘယ်ထဲမှပါတော့ဖြည်းပြက်တထည်လည်းဘယ်ထဲတော့ဖြည်းပြက်ပါဗျာဖြည်းပြက်မှန်တယ်နော်တထည်ခန္ဓာလည်းဖြစ်ပြက်သုံးနေတဲ့ပစ္စည်းဥစ္စာကလည်းဖြစ်ပြက်
နေနေတဲ့တိုက်တာဆိုဥတွေကလည်းဖြစ်ပြန်ပါဘုရားဟောဒါဆိုရင်တတဝါတွေခမည်းတော်จิตတို့နေတဲ့လောကကြီးပြန်ကြည့်ဒုက္ခလောကလားဒုက္ခလောကလားဘာဖြစ်လို့ဒုက္ခလောကလို့ပြောတော့လောကကြီးကတသမတ်ထဲယူလို့မရဘူးဘာဖြစ်နေတော့ရှင်ပြန်နေလို့ဩဃာတလောကကိုကြည့်ဒီပင်လေးကြီးခင်ဗျားတို့စောင်းတွင်ကြီးမိုးတွင်ကြီးနွေရသည်ကြီးဘယ်အရာမှအတ္တိမရှိဘူးအတ္တိမရှိဘူးဘယ်အရာမှပုံသေးကကြက်တွတ်မထားနဲ့အဲ့တော့နေတဲ့လောကကြီးကဒုက္ခလောကနေတဲ့လူသားကလည်းဒုက္ခလူသားသုံးဆွဲနေတဲ့ပစ္စည်းဥစ္စာတွေကလည်းဖြစ်ပြက်နေလို့ဗါတဲ့တော့ဒုက္ခဖြစ်စေမဲ့အရာဒါဆိုရင်ခင်ဗျားတို့ဘသူကဘသူကိုအာကိုမှလဲဆိုရင်အာကိုသူကလဲဒုက္ခပဲအာကိုမှမဲ့သူကလဲဒုက္ခပဲအာကိုမှမဲ့သူကလဲဘာလို့ဒုက္ခပဲကဲဘသူကဘသူကယ်မလို့မှတ်တာနော်ဒကာကြီးတွေဒကာကြီးများမှတ်တာအဲ့ဒါဘာဖြစ်လို့ဒုက္ခလို့ပြောတာလဲဆိုရင်မှတ်တာခင်ဗျားတို့ဒီချမ်းသာတာလဲဖြစ်ပြက်နေတယ်စင်ရတာလဲဖြစ်ပြနေလို့ဒုက္ခဘာလဲတော့ချမ်းသာတာလည်းဒုက္ခဆင်းရဲတာလည်းအဲ့ဒါကြောင့်ဖြေဒုက္ခပြဲဒုက္ခပြောဘာလဲတော့ဖြေဒုက္ခပြဲဒုက္ခဒါကြောင့်ဒုက္ခကိုပင်ဒုက္ခမြင်တွင်တွင်ရှုရမည်ဒါဒီလိုသုံးပါလေဒုက္ခကဒုက္ခဝေဒနာချမ်းသာလိုက်တာပျော်လိုက်တာခိုက်ခင်ဗျားတို့အမြဲထာဝရပျော်ခြင်းနဲ့ပျော်လို့ရပါမလားရပါပါဘုရားရပါမလားရပါပါဘာဖြစ်လို့မရတော့ရှင်းပြက်နေလို့စိတ်ညစ်ခြင်းနဲ့စိတ်ညစ်လို့ရပါမလားရပါပါ तू လည်းမြဲလားမြဲပါ तू လည်းဘာဖြစ်နေတာတော့ရှင်းပြက်နေတယ်ဒါကြောင့်မှတ်ပါဒါကြောင့်ဒကာကြီးတွေဒကာမကြီးတွေဟောမသိလို့ပြုတ်လုခဲ့တာကဘာသစ္စာဒါဆိုရင်အတိတ်ဘဝတုန်းကပြုတ်ခဲ့တဲ့တရားနှစ်ပါးနှစ်ပါးနော်အေးအဲ့ဒီတရားနှစ်ပါးလုံးလို့မသိလို့ပြုတ်လို့တာကသမှုရိယသစ္စာတဲ့တည်တည်ရဲ့အခြားမဲ့မှာရမာကခန္ဓာဘယ်နှပါးဘာသစ္စာမသိလို့ပြုတ်လို့တာဘာသစ္စာရမဲ့ခန္ဓာ၅ပါးကဘာသစ္စာခဏမရသွားပြီခဏပါရသွားပြီဒီမှာကနှစ်ပါးဒီမှာက၅ပါးတက်တယ်ဒီ၅ပါးကယောဂီတို့ဥစဉ်တို့ပစ္စုပန်ကာလမှာရနေတာဆိုတော့ယောဂီတို့ဥစဉ်တို့အပြော့အပြင်းသာလူလို့ပြောနေတာသဘောတရားကိုကောက်လိုက်တော့ခန္ဓာဘယ်နှပါးရတာယောဂီတို့ဥစဉ်တို့ခုဘာကြီးရတာတော့အလိုလိုရတာလားအကြောင်းလို့လို့ရတာလားအဲ့ဒီခန္ဓာကြီးရတော့အခုခင်ဗျားတို့ဘာကြီးနဲ့နေရလဲအရင်ဘောတော့ကဒီဒုက္ခတဲ့သာဒီခန္ဓာကြီးရရင်ဒုက္ခတွေနေရမှာပါလားလို့သိခဲ့ရင်ဒီခန္ဓာရအောင်လုံးမလားမလုံးဘူးလားမလုံးပါဘူးခင်ဗျာအခုတော့ဘာဖြစ်လို့ခန္ဓာကြီးရနေတာတော့ဘယ်လိုမသိတာတော့ခန္ဓာရရင်ဒုက္ခနဲ့ဘာလဲတော့ခန္ဓာရရင်မသိတဲ့အတွက်ကြောင့်မသိတဲ့အတွက်ကြောင့်မလုတ်ခဲ့ဘူးလားလုတ်ခဲ့လားမသိလို့လုတ်တာဘာသစ္စာရမယ့်ခန္ဓာ၅ပါးကဘာသစ္စာမသိတာကပြုလုတ်ခဲ့တာကရမာကခန္ဓာကဘာတွေပါလဲခန္ဓာဘယ်နှပါးဝိညာဉ်ဘာသစ္စာနာယုတ်ဘာသစ္စာသလာရဏဘာသစ္စာသတ္တဘာသစ္စာဝေဒနာဘာသစ္စာဒီထဲမှာဒုက္ခပါသလားမပါဘူးနော်ဘာတွေပဲယုံခဲ့ထားတဲ့ခင်ဗျားတို့ကျွတ်အခုရနေတဲ့ဘဝသည်ဒုက္ခရောက်နေတာလားဒုက္ခရောက်နေတာလားခင်ဗျားတို့ပြောလားနော်သေချာစင့်နော်ဒကာကြီးများဒကာမကြီးများမှတ်ထားဒီခန္ဓာ၅ပါးဒီခန္ဓာ၅ပါးကိုခင်ဗျားတို့ကจิตတို့ကမသိလို့မလို့
ကဲမသိတဲ့အတွက်ကြောင့်ကုသိုလ်ဒါနပြုတော်လဲဒီမှာပုံညာပြီးသင်္ခါရလူဖြစ်ရပါလို့ဤဖရာဟောလူဖြစ်ရပါလို့ဤလူခန္ဓာကဗာသစ္စာဤတော့ဒုက္ခသစ္စာဤတလူဖြစ်ခြင်းနဲ့ဆိုတော့ဘာဖြစ်လို့တော့ဘာမသိတာတော့ခန္ဓာရရဲ့ဒါဆိုဒကာကြီးတွေဒကာမကြီးတွေကုသိုလ်ကောင်းမှုပြုတော့ဒါနရဲ့အကျိုးပေးကတော့ဒကာကြီးများဒကာမကြီးများဒါနပြုရင်လူချမ်းသာနဲ့နတ်ချမ်းသာလူခန္ဓာနဲ့နတ်ခန္ဓာရမယ်ဘာရမလဲလူခန္ဓာနတ်ခန္ဓာကဘာသစ္စာကြီးတော့မှတ်တယ်နော်တော်တော်မဟုတ်ဆရာတော်ကြီးကခင်ဗျားတို့ဗျာတဲ့သစ္စာမသိပဲနဲ့ဒါနတွေပြုရင်မပြုနဲ့လို့ဒါနပယ်တာမဟုတ်ပါဘူးတဲ့တိတိလုတ်ပါတဲ့မတိပဲနဲ့ပြုလုတ်နေရင်ဒါနကတော့ခင်ဗျားတို့အကျိုးပေးပါလိမ့်မယ်တဲ့ဒါနအကျိုးပေးကတော့ခင်ဗျားတို့ကျွတ်ပေးမှာကတော့လူဘုံနဲ့နတ်ဘုံမှာလူခန္ဓာနဲ့နတ်ခန္ဓာဘာခန္ဓာနဲ့ဘာခန္ဓာအဲ့လူဖြစ်တော့ဒါနတွေအကောင်းတော့လူချမ်းသာကြီးမဖြစ်ဘူးလားဒါပဲမယ်လို့ရထားတဲ့ခန္ဓာကြီးကအကောင်းခန္ဓာလားအလောင်းခန္ဓာလားအလောင်းခန္ဓာကြီးဒါနတွေပြုပြီးတော့လူချမ်းသာကြီးရတော့ကဲလူချမ်းသာရတော့အလောင်းခန္ဓာရထားတဲ့ခန္ဓာဖြစ်တဲ့အတွက်ကြောင့်မလို့ဒီခန္ဓာကြီးရထားတော့နေရမှာလားသေရမှာလားသေရပါဘူး။ဒါဆိုမသေးခင်တော့ချမ်းသာတွေတော့ရှိကောင်းရှိနေမယ်တဲ့မှန်တာနော်။ဘာတော့ရှိကောင်းရှိမယ်လားဒါပဲအဲ့ဒီချမ်းသာကတော့โอนาเตมลွတ်လို့အဲ့ဒီချမ်းသာကတော့ပစ္စည်းဘလောက်ရှိရှိယာတုဘလောက်ရှိရှိပြည့်ပြည့်စုံစုံဘလောက်ပဲနေရနေရโอนาเตเนี่ยမကင်းလို့မို့လို့အဲ့ဒီချမ်းသာဟာချမ်းသာအစ်စ်ချမ်းသာအနှစ်မဟုတ်ဘူးတဲ့ဘာစစ်ဘာအနှစ်မဟုတ်ဘူးဘာရထားလို့အကောင်းခန္ဓာကြီးလားအလောင်းခန္ဓာကြီးလားမသိခင်တော့ဟုတ်နေတာသိတော့မပုတ်ဘူးလားပုတ်သွားလားအော်အဲ့ဒီခန္ဓာကြီးရတော့တော့မဟုတ်ဆရာတော်ကြီးရတော့တစ္ဆာမတိပဲနဲ့ဒါနပြုရင်တဲ့ပုပ်စော်နံတဲ့မတာရလိမ့်မယ်ပါတယ်တော့ဒါနမပြုတဲ့ပြောတာမဟုတ်ဘူးနော်ဒါနမပြုတဲ့ပြောနိဗ္ဗာန်အာယုံပြုပြီးတော့ဒါနပြုပါဘုရားပါအာယုံပြုဒါကြောင့်ဣဒံဘေပုံညာနိဗ္ဗာန်တ္တပစ္စယောဟောတုဘလို့ဆုတောင်းပြီးတော့လူရမလဲနိဗ္ဗာန်တ္တပစ္စယောဟောတုပြောကြည့်ပါဦးပါတော့ခန္ဓာလိုခြင်းလို့လားလိုပါပါဘုရားပူနာတိရခြင်းလို့လားဒုက္ခတွေထပ်တွေ့ခြင်းတွေလားဒါဆိုမတိပဲလူအမလာသိပြီလူအမလာသိပြီပါဘုရားလူအမလာသိပြီလူအမလာသိပြီပါဘုရားဒါဆိုမလူခင်မှာဘာလို့အမတော့သိအောင်လို့တဲ့ပြောဟိပါတယ်တော့ကြတော့ရင်အဲ့ဒီလိုသာခင်ဗျားတို့ကျွတ်မတိပဲနဲ့ရမ်းပြီးတော့ဒါနတွေပြုနေမယ်ကုသိုလ်တွေပြုနေမယ်ဆိုရင်တဲ့ဒကာကြီးတွေဒကာမကြီးတွေဝတ်ကောကျွတ်ပါမလားကျွတ်ပါဘူးဘုလည်းမကျွတ်ဘူးဘာလဲတော့ဘုလည်းမကျွတ်ဘူးတဲ့ကံလည်းပြတ်ပါမလားမပြတ်ပါဘူးခန္ဓာတွေကမဆက်ဘူးလားဆက်ပါဘူးတကယ်တော့နိဗ္ဗာန်အာရုံပြုပြီးတော့ဝိပဿနာခြံရပြီးတော့လွတ်မယ်ဆိုရင်ဝတ်ကျော်ကံပြတ်ခန္ဓာမဆက်တဲ့အလူဖြစ်အောင်လူတဲ့ပါပါပါပြောရပါတယ်လို့ဝဋ်ကျုကံပြခန္ဓာမဆက်တဲ့အလူပြောပါတယ်လို့ဒါဆိုရင်အင်္ဂါ9ပါးရသွားပြီပါပါပါ9ပါးရသွားပြီတော့ပါပါပါအဲ့ဒီ9ပါးခင်ဗျားတို့ကျွတ်တို့ပရိစ္ဆသဘုပ္ပခန္ဓာဆိုတာမျက်စိအကြည့်နဲ့ဆင်းနေတိုက်တယ်မြင်စိတ်ကလေးပေါ်တယ်ပေါ်တိုင်းပေါ်တိုင်းခင်ဗျားတို့ဘာလို့ရမှာတော့နေစာဒုက္ခအနတ္တရှုရမှာအဲ့လိုနာမရှိမမမပွားဘူးနှလုံးမသွင်းဘူးဆိုလို့ရှိရင်ဒကာကြီးတွေမြင်စိတ်ပေါ်မှာဘာလာမလဲတဏှာနောက်ကဘာလာမလဲဥပါဒဏ်နောက်ကဘာတွေလာမလဲအဲကြောင့်မတန်တော့လိုချင်တယ်ဆွဲလန်းတယ်အထုတ်တယ်ပြောခဲ့ပါတယ်တော့မြင်တိုင်းမြင်တိုင်းဘာဖြစ်နေတော့လိုချင်တယ်ဆွဲလန်းတယ်အထုတ်တယ်ရအောင်အထုတ်တယ်နော်ကြားတိုင်းကြားတိုင်းလိုချင်တယ်ဆွဲလန်းတယ်အားထုတ်တယ်နန်တိုင်းနန်တိုင်းလိုချင်တယ်ဆွဲလန်းတယ်အားထုတ်တယ်
စာတိုင်းစာတိုင်ပြောပန်းတွေ့ထီတိုင်းတွေ့ထီတိုင်ကြံတွေ့တိုင်လိုချင်တာကဆွဲလန်းတာကရောင်းအားထုတ်တာကသစ္စာဖွဲ့လိုက်တော့လူကျင်ဆွဲလန်းလို့ပြုတ်လောက်တာဘာသစ္စာရမှာကဘာသစ္စာလူကျင်ဆွဲလန်းလို့ပြုတ်လောက်တာဘာသစ္စာလူကျင်တာကဆွဲလန်းတာကအာထုတ်တာကကမ္မဘဝပစ္စယကမ္မဘဝပစ္စယတေတိအချမ်းမဲမှာနိဗ္ဗာန်ရောက်မလားခန္ဓာရမလားတခြားအစမလားဇာတိအစမလားသာတိဆိုတာတခြားလားခန္ဓာ၅ပါးရတာလားခန္ဓာ၅ပါးရတော့နေရမလားဩဝမလားပြိုရမလားဩဝမလားနေရမလားသေရမလားဩနာသေးဘာသစ္စာမွေးဩနာသေးဘာသစ္စာမွေးတာကဩရာကနေတာကမရဏဘာသစ္စာပါလေလူကျင်လို့ဆွဲလန်းပြုလုပ်တာကဘာသစ္စာသာတိသရမရဏမွေးဥနာသေးရမှာကဘာသစ္စာဒါဆိုရင်ပစ္စုပ္ပန်မှာလုံနေတဲ့အကြောင်းက၃ပါးအနာဂတ်မှာတည်တည်ချမ်းမဲ့မှာရမှာက၂ပါးခုနက9ပါးရဲ့ဒီဘက်က9ပါးရဲ့ပေါင်းတော့12ပါးတတ္တဝါတွေသန္တရာလဲနေတာဘယ်နှပါးနဲ့လဲနေတာတော့အဝိဇ္ဇာပစ္စယတခါရပစ္စယတေယနာပစ္စယနာမရူပပစ္စယတလနာပစ္စယခတ္တပစ္စယဝေဒနာပစ္စယသနာပစ္စယဥပါဒနာပစ္စယဘဝပစ္စယဇာတိပစ္စယတောကပရိဒေဝဒုက္ခဒေါမနတုပါယတာတံဘဝံတိဧဝမေတ္တာကေဝလတာဒုက္ခခန္ဓာသသမှုရယောဟောတိခင်ဗျားတို့ဒုက္ခရောက်တယ်လို့ပြောတာလားဒုက္ခရောက်တယ်လို့ပြောတာလားတန်ត្រာလဲနေတာဒုက္ခနဲ့လဲတာလားဒုက္ခနဲ့လဲနေတာလားမရမနိုင်ခင်ဗျားတို့ကျစ်တို့ဒီဘွားပြီးပြီလားမလဲဘူးလားလဲနေတာလားအဲ့တော့တတ္တဝါတွေတန်ត្រာကြီးထဲမှာလဲနေတာဟာချမ်းချမ်းသာသာလဲနေတာလားဒုက္ခနဲ့လဲနေတာလားဒါတန္တရာဝဆင်းရရကြောက်เสียမှာကောင်းဘူးလားဘာဖြစ်လို့ကြောက်เสียကောင်းတာလို့ဒုက္ခတွေနဲ့အဆုံးအစမရှိဘာဖြစ်နေကြတော့အေးနည်းနေတဲ့အတွက်ကြောင့်မလို့ခင်ဗျားဆိုပါဗျာပွင့်တဲ့ခါကြတော့မှအဲ့ဒါတွေသိရတာဗျအေးငါဘဏ္ဍပန်းနဲ့လဲခဲ့တယ်ဒါဆိုအရင်ဘဝတုန်းကဘာနဲ့ဘာလုပ်ခဲ့တာတခြားနဲ့လုပ်ခဲ့တာလားခန္ဓာနဲ့လုပ်ခဲ့တာလားအဝိဇ္ဇာသင်္ခါရလုပ်ပြီးတော့အတိတ်ခန္ဓာချုပ်မသွားဘူးလားအတိတ်ခန္ဓာသေးအတိတ်ခန္ဓာချုပ်ပြီးတော့ချုပ်ပင်ချုပ်ညာတော့လေအတိတ်ခန္ဓာကပစ္စုပန်ခန္ဓာကိုကူးလာတာကောဟုတ်သလားပြောင်းလာတာကောဟုတ်သလားကူးတယ်ပြောင်းတယ်လို့ယူဘာဒိဋ္ဌိတတ္တရာဒိဋ္ဌိဘာဒိဋ္ဌိတော့တခြားစီပဲလို့ယူရင်ဘာဒိဋ္ဌိဥစေရာဒိဋ္ဌိဒကာကြီးတွေဒပိုင်းတွေပြန်ကြည့်ဗျာဝိဇ္ဇသင်္ခါရလို့ခေါ်ရတဲ့အတိတ်တုန်းကအကြောင်းတရားတွေပြုလုပ်ခဲ့တာပြုလုပ်ခဲ့တဲ့အတွက်ကြောင့်ဟောဒီခန္ဓာ၅ပါးရလာတယ်။ဒါဆိုရင်အတိတ်ကလုပ်ခဲ့တဲ့အကြောင်းအခုရသွားတာကအကျိုးဘယ်လိုဆက်ဆက်ခဲ့တော့အကြောင်းအကျိုးဆက်တယ်။ဘာနဲ့ဘာဆက်ခဲ့တော့အရင်ဘဝနဲ့ခုဘဝဘာနဲ့ဘာဆက်ခဲ့တော့ဟောတစ်ဆက်ရသွားပြီ။ဆက်တယ်ဆိုတာပြတ်သွားတာလားလဲဖို့ဆက်တာလားအရင်ဘဝလုံးကလည်းခန္ဓာချုပ်အောင်မရှိခဲ့ဘူး။အခုလဲဘာပြန်ရခန္ဓာပြန်ရတော့ဘာနဲ့ပြန်နေတရားမသိပဲနဲ့နေခဲ့တော့တရားမသိပဲနဲ့နေခဲ့တော့နေခြင်းဆိုလားနေခြင်းဆိုလားနေခြင်းပါခင်ဗျာရောတာနော်ဘာသာကံနေကမ္မနမိတ်တွေဂတိနမိတ်တွေမဟုတ်စရောကြီးอ่ะမဟုတ်ဆရာတော်ကြီးอ่ะမရှိတယ်ခင်ဗျားတို့သေကံနေကမ္မနမိတ်ဂတိနမိတ်တွေကံနေကမ္မနမိတ်ဂတိနမိတ်တွေနဲ့မြင်ငရဲသွားမဲ့ပုဂ္ဂိုလ်ကငရဲအိုတွေငရဲမိတွေငရဲဒိန်းတွေငရဲမိလျံတွေမြင်ပြီပိတ်တာသွားမဲ့တော့တွေတောင်းတွေကြောက်ကပားတွေမြင်ပြီကဲအဲ့ဒါတွေမြင်နေတဲ့ပုဂ္ဂိုလ်တဲ့သူသွားရမဲ့လမ်းကြောင်းကြီးမြင်နေရတော့ပြုံးနေမာလာမဲ့နေမာလာပြုံးနေမာလာမဲ့နေရမာလာမှတ်တယ်နော်အနေချောင်းနေတာလားအသေးကျက်နေတာလားမှတ်တယ်နော်အသေးချောင်းနေတာလားအသေးကျက်နေတာလား
တော့ရမယ်လမ်းကြောင်းကြီးကမကောင်းတဲ့နေရာကြီးဖြစ်နေလို့အေးတော့ငါနေချင်းစိုးနေလာခဲ့သမျှကာလပတ်လို့ငါသေချင်းစိုးနဲ့တွေ့ပြီကျုံပြောတာမဟုတ်ဆရာတော်ပြောတဲ့စကားတိုင်းပြောတာဗါတဲ့တော့တရားနဲ့မနေချင်းဟာဒဂါကြီးတွေဓမ္မကြီးတွေမှတ်ပါအနေတော့ချောင်းတယ်ဗါတဲ့တော့တရားကောင်းစင်ကဘာပါလဲဟေးအနေချောင်းချောင်းနေရင်တော့ဗါတော့အနည်းချောင်းတယ်ဆိုတာဖရာဇကအတိုင်းမနေဘူးကိုယ်သဘောတိုင်းနေတာကိုယ်စိတ်တိုင်းじゃနေတာတဲ့ဒကာကြီးများဒကာမကြီးများကိုယ်စိတ်တိုင်းじゃနေဖရာချက်ခုဖို့တော့မလွယ်ဘူးကိုယ်စိတ်တိုင်းじゃခင်ဗျားတို့နေကြည့်စမ်းပါခင်ဗျားတို့ကိုယ်စိတ်တိုင်းじゃနေရင်တွေးချင်တာတွေးတာပြောချင်တာပြောတာလှုပ်ချင်တာလှုပ်တာဒါတည်းအောင်ပြောရင်ဒူးစရိုက်တရားတွေနဲ့နေတာဟာကိုယ်သဘောတိုင်းပဲကိုယ်သဘောကဘာတော့ခင်ဗျားတို့တခါတလေဖရာသတိရမှာဖရာဒါပြောတာမကြိုက်ဘူးခဲ့ဒီလိုနေတာမကောင်းဘူးဟဲ့ဒီလိုမကောင်းတဲ့စိတ်တွေထားလို့မသင့်တော်ဘူးကွာခင်ဗျားတို့ကျွတ်တွေးမှကိုယ်သဘောကတော့အဲ့ຢာတွေမတွေးဘူးငါသဘောငါပြောချင်တာပြောမယ်ကြိုက်ချင်းကြိုက်မကြိုက်ချင်းနေအေးကြိုက်ချင်းကြိုက်မကြိုက်ချင်းနေကွာငါပြောချင်တာပြောမှာပဲမင်းစဲတော့ဘာဖြစ်တော့အေးငါသဘောကတော့ငါတော့ဘသူမှဆရာလာမလုံနဲ့ဆရာမလုတ်ခံခြင်းလို့ဘုန်းကြီးကြောင်းသွားပြီးတော့ငါတရားမနာတာကွာဘုန်းကြောင်းသွားတော့ဘုရားစကားနားထောင်ပါတော့အဲ့တော့ကျအဲ့လိုကိုမနေခြင်းတို့ကိုဘာတော့အလွတ်နေတာငါပတ်စံရှိတာပဲကွာငါတော့ဆရာလာမလုံနဲ့ဟဲ့ဘသူမှကိုမှဆရာအတင်မခံဘူးဆရာအလုံးမခံဘူးကွာအေးဘုန်းကြီးလည်းဘာတော့ငါဆရာလုံတော့အဲ့ဘုန်းကြီးမကိုးကွယ်ဘူးကွာအဲ့ဒီကြောင့်မသွားဘူးဟဲ့ gain ဘာဖြစ်တော့နည်းနည်းလေးမာမဘာမလို့ခံနိုင်ဘူးတော့အဲနည်းနည်းလေးမာခင်ဗျားတို့တွေဆရာတင်မခံနိုင်ဘူးငါနေခြင်းတလို့နေမယ်ငါလှုပ်ချင်တာတွေလှုပ်မယ်ငါစိတ်ထဲရှိတဲ့အတိုင်းငါနေမယ်ဟဲ့ gain တကကြီးတွေတကမာကြီးတွေခင်ဗျားတို့စဉ်းစားကြည့်လွတ်လပ်တဲ့ပေါ်သွားတဲ့စာကျင်တဲ့ချိန်စားမယ်နေခြင်းနဲ့ခြင်းနေမယ်အိတ်ခြင်းနဲ့ခြင်းအိတ်မယ်သွားခြင်းနဲ့နေရာသွားမယ်လှုပ်ခြင်းနဲ့လှုပ်မယ်သူ့အတွက်တော့ဘာဖြစ်နေတော့ချောင်းလဲနေပေမဲ့လို့အနေချောင်းလဲလို့ခေါ်တယ်ပါပါဗျာဘာချောင်းတော့ပါပါဗျာဘာတော့ကိုယ်စိတ်တောင်ကိုမထိဘူးငါတောက်တယ်ဟဲ့အဲသေးမကတော့တခါသေးပါစေခါမြောင်သေးမကွာအသေးခံတော့မကွာငါတော့အဲ့ဒါနဲ့ပတ်သက်မပြောနဲ့ကွာကဲအဲ့ဒါပြောတဲ့သူအဲ့ဒါရန်သူပဲဒကာကြီးများဒကာမကြီးများဘာတော့ချောင်းလို့ဘုဒ္ဓဆင်ဆိုတဲ့တတဝါတွေဟာဘလို့နေကျင်ရတာတော့ယောဂီတွေကတော့အဲ့လိုမဟုတ်ပါဘူးဟုတ်တယ်မလားခင်ဗျားတို့ဘုဒ္ဓသင်နဲ့မပါဘူးမလားဟောပါပါတယ်အဲ့တော့ဘာလဲတော့အနေချောင်းချောင်းနေတာတဲ့သွားကျင်တာသွားမယ်စားကျင်တာစားမယ်အိတ်ချင်တဲ့ချင်းအိတ်မယ်ကျို့လူတွေကြည့်အဲ့ဒါမျိုးဘာပြောတော့ခင်ဗျားတို့ကျွတ်လွတ်လွတ်လပ်လပ်ပေါ့ပေါ့ပါပါဝိတ္တဒီဇိုင်းတောင်မှဖရီးစတိုင်နဲ့အဲဖရီဝတ်တော်လဲဖရီးစားတော့ကောဖရီးလုတ်ချင်တာဖရီးမရဘူးစားလို့ရတော့အလုပ်တော့လုံးဝရမှာအဲဒကာကြီးတွေဒကာမကြီးတွေစဉ်းစားကြည့်ဒကာကြီးတွေဒကာမကြီးတွေကောင်းတဲ့မှာဘာမှမရှိအနေချောင်းတာတတိလည်းမရှိဘူးဝရိယတမာတိလည်းမရှိဘူးဝရိယလည်းမရှိဘူးပညာလည်းမရှိဘူးအဲဒကာကြီးတွေဒကာမကြီးတွေစဉ်းစားကြည့်ဘာတော့ချောင်းတော့မရနော်ဆိုမတဲ့သူလည်းမရှိဘူးတွန်တင်မဲ့သူလည်းမရှိတော့ဘူးပြောမဲ့ဆိုမဲ့သူလည်းမရှိဘူးတဲ့သူ့အတွက်တော့ပျော်ကောင်းပျော်ပါလိမ့်မယ်တဲ့ဘယ်ချိန်ကြမှသိတော့မယ်အနေချောင်းချောင်းနေတဲ့အခါသင်္ကန်းဤသိပြီတဲ့ငါနေချင်းစိုးနေခဲ့သမျှတော့ငါသေချင်းစိုးနဲ့တွေ့တော့မယ်ဘယ်တော့ကျုံပြောတာမဟုတ်ဘူးเนาะဆရာတော်ကြီးပြောတဲ့စကားတိုင်းပြောတာဘာနဲ့နေခဲ့သမျှအဲနေချင်းစိုးနဲ့နေခဲ့သမျှလုပ်ပါခင်ဗျားတို့ကျွန်တော်တို့ကျွတ်ကစကားလုပ်ခိုင်းမလျှော့နဲ့မလျှော့နဲ့ခင်ဗျားတို့ကအနေဆိုးတာအကုသိုလ်တွေကြီးပဲတခါကြီးတွေဒီမကြီးတွေခင်ဗျားတို့ကာယကံမှာလဲကိုယ်နဲ့ပြုလုပ်တာကလည်းအကုသိုလ်ပဲဝစီနှုတ်နဲ့ပြောဆိုတာလည်း
်ဘုရားစကားပြောခင်ဗျားတို့ကြည့်ပေါ့တရားမပါတဲ့ပုဂ္ဂိုလ်စကားပြောတာနဲ့တရားနဲ့ပြောတာမတူဘူးတရားမပါတဲ့ပြောတဲ့စကားမျိုးကြတော့အထစ်နဲ့အငေါ့နဲ့ပြောတာအထစ်အငေါ့လေးတွေနဲ့အရွယ်အဆောင်လေးတွေနဲ့ပြောတာကဲစကားပြောတာတောင်းမှမဟုတ်တာတော့ရှင်းတော့မလွတ်တဲ့စကားနဲ့ပြောတာဘာလဲတော့ဒီကိုတရားမလို့နိုင်မလို့နိုင်ဘူးပေါ့အမလေးနေတော့တော့ဖျားဖြစ်မဲ့အုတ်ခဲကြီးသွားပေါ့တယ်အမလေးသူတို့ကဗျာကတရားလုပ်တဲ့သူဗျာနဲ့တရားအထုတ်တဲ့သူဗျာလို့လူပြေပြောပြောပြောတတ်တယ်အနောက်မလို့ဘူးစကားပြောတာတချို့လူတွေကထိမ့်သိမ့်ပြောရတယ်ဘာဖြစ်လို့တော့စီးနဲ့စီးလို့ဝါလို့စကားပြောလို့မရဘူးဘာဖြစ်လို့တော့ဝစီအကုသိုလ်ကံပြောမိမှဆိုလို့လွန်ကျူးမိမှဆိုလို့မှန်တော့တခါကြီးတွေအဲ့ကြစကားပြောတဲ့အခါမှာတခါကြီးတွေမူတာဝါရပိတုနာဝါစာဖရုဒဝါစာတန်ဖဖလာပတဖဖလာပဘာဖြစ်တော့ဒီစကားတွေဒီနှုတ်ကိုစောင့်စည်းနိုင်တဲ့အဲ့ခဏကအဲ့အနေချောင်းချောင်းနေတဲ့ပုဂ္ဂိုလ်ကဘာမှခင်ဗျားတို့စဉ်းစားမနေဘူးမူတာလည်းပြောမှာပဲပိတုနာဝါစာတယောက်နဲ့တယောက်မတည့်အောင်လဲလုပ်မှာပဲဆက်ဆိုပြီးတော့နေမှာပဲအရင်မြဖရာတော်ပြောင်းတော်ပြောင်းတော့ကြောင့်တောင်ကြောင့်တော့ပြောတောင်ပြောနဲ့နေနေမှာပဲအဲ့ဒါဘာဖြစ်လို့လဲလို့မေးရင်တရားခင်ဗျားတို့စိတ်တို့တန်တန်မှာတရားဓမ္မတွေမကိမ့်ဘူးဆိုရင်အဲ့ဒါခင်ဗျားတို့စိတ်တို့မှာကတော့အဲ့ဒါအနေချင်းဆိုးလို့ခေါ်ပါလေအနေတော့ချောင်းလေဘာချောင်းတော့အနေချောင်းတယ်နော်ဘယ်လိုနေခဲ့လို့တော့နေချင်းဆိုးနေခဲ့လို့ပြောပါလေတော့နေချင်းဆုံးနဲ့နေခဲ့တဲ့အခါကျတော့ဒကာကြီးတွေဒကာမကြီးတွေပြန်ပြီးတော့ကိုဘဝကိုစရင်ချုပ်လိုက်တော့စရင်ချုပ်ရမှာနော်ဒေဂန်နီစရင်ချုပ်ရမှာဘာချုပ်ထားမှာတော့အဟိုခင်ဗျားတို့ကိုချုပ်ကြည့်ငါဒီဝိပဿနာဘယ်နှစ်တုန်းကလိုက်စားခဲ့သလဲအဲချုပ်ရတော့မှာတရားတွေငါဘလောက်အထုတ်ခဲ့သလဲစရင်ချုပ်ရတော့မယ်ဒီအသည့်တွေဒီခန္ဓာအကြောင်းတွေအာရဏအကြောင်းတွေဓာတ်အကြောင်းတွေသစ္စာအကြောင်းတွေပရိစ္ဆေသမုပ္ပါအကြောင်းတွေဘယ်တော့ငါလိုက်စားခဲ့သလဲဘလောက်ကနားလည်ပြီးပြီလဲဘလောက်ထိကျင့်ထားသလဲငါတန်တမှာရှိနေတဲ့ဗါတဲ့တော့အလွန်အလွန်ဆိုတာရှိတယ်အလွန်လောဘတွေကြီးနေသလားအလွန်ဒေါသတွေကြီးနေသလားအလုံးအတ္တမာနတွေကြီးနေသေးသလားလို့ဘာလို့ရမှာတော့စစ်ရတော့မှာစင်းချောရတော့မှာနော်အေးအဲ့ဒီလိုခင်ဗျားတို့စစ်တို့မှာကသင်္ကန်းဒီကြရင်ခင်ဗျားတို့စင်းချောရတော့မယ်တဲ့အဲ့ဒီအချိန်ကြတော့ကောင်းတဲ့စင်းမချုပ်နိုင်ရင်တော့ငါဘယ်တော့ငါဘယ်ရွယ်တော့ငါဘသူ့ကိုငါဘာတွေလုပ်ခဲ့တာပေါ်လာပြီတချို့ဆိုရင်လေငါသူများအကျွေးငါမပေးခဲ့ဘူးဟောပေါ်ပြီအမငါငငယ်တော့ငါဘယ်သူ့ကိုငါပါလုပ်ခဲ့တာအဲ့ဒါဦးဇင်းကြီးတပါဥဒမိတ်တရတဲ့စေယုံဆောင်ရတဲ့ကျုပ်ဆရာဘုန်းကြီးကတင်္ဂစေယုံသွားဆောင်ခိုင်းတော့ကံတော်မူကန်ဒီကြတော့ဘာဖြစ်လဲလို့မေးတဲ့အခါကြတော့ပလက်ကြီးကနေပြီးတော့လေးကွာနဲ့ပြည့်နေတာအကျိုးဆရာဘုန်းကြီးဘုမေးကြည့်တယ်ဘုန်းကြီးအဲ့ဒီဦးစင်ကြီးရှင်ဘုရားရွာသားဆိုတော့ငယ်တော့ကဘာလုပ်လဲရွာငယ်ငယ်တော့ကွာတဲ့ရွာရုပ်ကိုပေါ့ရှောက်ပြီးတော့လေးကွာတလက်နဲ့ငှက်လိုက်ပြည့်နေတာဟေးဟောဓာတ်လာပေါ်နေတာဒီအသက်ကျအသက်60 90ကြားထဲမှာဒီပြန်တော်မူကန်ဤထဲမှာဘာပေါ်နေတော့သူတရားထိုင်ခဲ့တာပေါ်တာမဟုတ်ဘူးသူလူခဲ့တာတွေအာရုံပြုနေတာမဟုတ်ဘူးပေါ်နေတာမဟုတ်ဘူးသူပရိစိတ်နေတာပေါ်နေတာဟုတ်ဘူးသူဖျားရှင်ကိုနေတဲ့အာရုံပေါ်တာမဟုတ်ဘူးဟိုငငယ်တုံးကငငယ်တုံးကငငယ်တုံးကပါဏတိပန္တာစီးပွားဖြစ်လဲမဟုတ်ဘာလုပ်ခဲ့တော့အဲအဲ့ဒါတွေတော့ပေါ်ပြီဗျไก่บ่วีเตียมาป่าเว้เนี่ยหนีแก่ตะเหมยอเนช่องๆหนีแก่ตะเหมยนอกซ้องเฉยกะเลบ่ผิดหยาบี
အသေးချက်တော့မယ်တဆိုတော့ဒီအယုံနေမြင်းနေရင်လူပြည်နဲ့ပြည်လားဖို့လွယ်နိုင်ပါမလားမလွယ်ပါဘူးဗျာမှတ်တာနော်ဒကာကြီးများဒကာမကြီးများခင်ဗျားတို့ကျွတ်တို့အဲ့တော့ဘာကြောင့်လဲလို့မေးတဲ့အခါကျတော့ငယ်စဉ်တောင်ကြီးကလေးဘဝတွေကစားလို့မိဘကောင်းနဲ့တွေ့ခဲ့လို့ဆရာကောင်းနဲ့တွေ့ခဲ့လို့ပင်ကိုဗီဇာအဖြစ်ပြောလွယ်ဆိုးလွယ်ဆုံးမှလွယ်တဲ့သူဖြစ်ခဲ့လို့ရှင်ရင်တော့တတမိဒီလိုမလုံနဲ့ခွဲ့ဒီလိုလုံရင်ငရေကြည့်တဲ့ဒဲလို့တိထားတဲ့ပုဂ္ဂိုလ်မျိုးကြတော့အနေအထိုင်ကြစ်လက်သိသိပြီးတော့ကာယကံမှုဝစီကံမှုမနောကံမှုမှားရွေးနဲ့ဒီတရားတွေတဲ့မလုံဖြစ်တော့ဒါကြောင့်မလို့လူဘဝရောက်လာတယ်မိကောင်းဖာကောင်းဆုံးမလွယ်တဲ့ဘဝဆုံးမပေးတဲ့အဖေမေတို့ကျေးဇူးကြောင့်တချို့အမေတို့ကြောင့်ဖေတို့ကြောင့်ဒီတရားတွေလုံဖြစ်တယ်ဒီတရားတွေနာဖြစ်တယ်ဒီတရားတွေလိုက်စားဖြစ်တယ်ဒီအလုပ်တွေလုံဖြစ်နေတယ်ဒကာကြီးများဒကာမကြီးများရဲ့အဲ့ဒါကကိုကအခွင့်ကောင်းကြီးအခါကောင်းကြီးဗျလုံခွင့်ရတာလုံခွင့်ရတာအေးဒကာကြီးတွေဒကာမကြီးတွေအဲ့ဒီကျေးဇူးတွေဒီကနေ့ဒကာမကြီးတွေဒကာကြီးတွေမှတ်ပါတချို့ဒီတရားတွေလုံဖြစ်တာဖေကြောင့်အမေကြောင့်အဲ့ဒါဘာဖြစ်လို့လဲလို့မေးတဲ့အခါမှာခင်ဗျားတို့စစ်တို့သူတော်ကောင်းဖြစ်ဖို့ရန်အတွက်ဆရာကောင်းသမားကောင်းဘာဖြစ်ရအောင်တွေ့ရတာပဲဆရာကောင်းသမားကောင်းမတွေ့ဘူးလားဆရာကောင်းသမားကောင်းတွေ့တဲ့အခါကျတော့ဒကာကြီးတွေဒကာမကြီးတွေခင်ဗျားတို့စစ်တို့နေရတဲ့ဘဝဟာတန်ဖိုးမဲ့နေတာလားတန်ဖိုးရှိနေတာလားတန်ဖိုးရှိတာပါဗျာမှန်တာနော်ဘာဖြစ်လို့တန်ဖိုးရှိတာတော့တန်ဖိုးရှိတဲ့သူတွေနဲ့နေရလို့ပြောပါတယ်တော့တန်ဖိုးရှိတဲ့သူတွေနဲ့တန်ဖိုးရှိတဲ့သူတွေနဲ့နေရလို့တန်ဖိုးရှိတဲ့အလုပ်တွေလုပ်ခွင့်မရဘူးလားမရပါဘူးဗျာအဲ့ဒီယေရှုပဲမှန်ပါဗျာဒီနေ့ဒကာမကြီးတွေမိဘကိုကျေးဇူးဆက်တာဒါပဲမှန်ပါဗျာတန်ဖိုးရှိတဲ့အလုပ်တွေလုပ်ခွင့်ရတာတန်ဖိုးရှိတဲ့မိဘတွေရဲ့အဆုံးအမကြောင့်မှန်ပါဗျာတန်ဖိုးရှိတဲ့ဘဝကလေးဒီတရားတွေခင်ဗျားတို့ကျစ်တို့လုပ်ခွင့်ရနေတဲ့ဘဝလေးကိုတကယ်ကြီးတွေတကယ်ပါကြီးတွေပြန်ကြည့်တော့ဩဒီလိုသာအဆုံးဆုံးမမဲ့သူမရှိခဲ့ရင်အနေတော့ခြောက်ပါအခုတော့မိကြီးဖားကြီးမှာမိရိပ်ဖားရိပ်ဆရာရိပ်မှာအဆုံးမတဲ့နေခဲ့ကြရတော့ကိုဖြစ်ရှင်တာတော့မဖြစ်ဘူးပေါ့ကိုဖြစ်ရှင်တာတော့ဘာလဲတော့ဖြစ်ရှင်မှာဖြစ်မယ်ဒါပေမဲ့လို့ထိုက်တဲ့အလျောက်ပစ္စည်းဥစ္စာတော့ရကောင်းရပါလိမ့်မယ်ဒါပေမဲ့လို့တရားအသိဉာဏ်ပညာတော့အပြည့်အဝရခဲ့ရတယ်အေးမိဘနှစ်ပါးမရှိတော့ပေမဲ့လို့မိဘတွေကပစ္စည်းဥစ္စာတွေထားပေးခဲ့တာထက်ဒီအသိဉာဏ်အပညာအမွေတွေပေးခဲ့ရတဲ့တန်ဖိုးဘယ်တန်ဖိုးကပိုကြီးတော့ဘာဖြစ်လို့အသိဉာဏ်ပညာကြီးတယ်လဲလို့မေးတဘွားတဲ့သုံးရတဲ့အရာမဟုတ်ဘူးနိဗ္ဗာန်မရောက်မချင်းသုံးနိုင်တဲ့အသိဉာဏ်ပညာရွှေအိုကြီးဓာတ်ကြောင့်ပညာရွှေအိုဘာမခိုးတော့မခိုးပါဘူးဒါကြောင့်ဘယ်နဲ့ရောက်ရောက်ဘယ်နေရာရောက်ရောက်အဆုံးအမရင်နဲ့ရောက်ဖို့ရန်အတွက်အရေးကြီးတယ်ဘာအရေးကြီးတော့အဲ့ဒါကြောင့်အဲ့ဒါမိဘစကားနားထောင်ရတာအနေတော့ကြက်ပါတယ်အသေးတော့ဘာတော့ချောင်တယ်ဗျဘာတော့ကြက်တယ်ဘာတော့ချောင်သွားတော့အေးမိမနိုင်ဖားမနိုင်နေကြလို့နေတော့အနေတော့ချောင်တယ်တဲ့ဘာလဲတော့အနေတော့ချောင်တယ်ဒါပေမဲ့လို့တခါနေတဲ့ဘဝမှာဒီဒီစင်နဲ့ဗျာကံသုံးမှာပြုတ်လုံနေတယ်အဲ့ဒီကံသုံးမှာအကုသိုလ်တွေလုံနေတဲ့အချိန်တိုင်းအချိန်တိုင်းဒီတန်ဖို့ရှိတဲ့အချိန်လားတန်ဖို့မဲ့တဲ့အချိန်လားတန်ဖို့မဲ့တဲ့အချိန်ပါဗျာအချိန်နေရှုံးနေဗျာမှန်ပါဗျာဘာတွေရှုံးတော့အချိန်နေရှုံးပါတယ်ဗျာအဲ့ဒီအချိန်နေပြန်ရနိုင်ပါမလားမရနိုင်ပါဘူးမရဘူးဗျာခင်ဗျားတို့တရားအထုတ်ခွင့်ရတဲ့အချိန်လေးနဲ့တရားမပါဘဲနဲ့ဖြတ်တန်းလာရခဲ့တဲ့ကုဘဝအခြေတွေဟာပြန်ပြီးတော့တွေးကြည့်သာပဲချိန်တွေကများခဲ့တော့များပါပါဘုရားတော့ကြောင့်တရားမပါနှစ်တရားနေတာအလကားတဲ့
တရားနဲ့သာနေသူဟာနေတာလွန်ကျွများတဲ့ဘာနဲ့ဟာအကျိုးများတော့တရားသိရှိရင်မကောင်းတဲ့ကာယကံလုံးမလားလုံးပါဘူးမကောင်းတဲ့ဝစီကံတွေပြောဦးမလားမကောင်းတဲ့မနောကံတွေကြံတွေးဦးမလားတခြားမဲ့နေတရားမဲ့နေလို့လားတရားရှိနေလို့လားတရားမလိုက်စားလို့လားတရားလိုက်စားလို့လားမထံတော့တခါကြီးများတယ်ခမကြီးများရဲ့ဘဝခန္ဓာရထားကြပြီအဲဆိုခင်ဗျားတို့ကျွတ်ကံကောင်းထောင်းမလို့ကံကပေးလာတဲ့လူဘဝကြီးတဖြည်းဖြည်းနဲ့ခင်ဗျားတို့လူဘဝရဲ့နေဖို့ကံတွေကအတိတ်ကံတွေကုန်လာပြီဗျမှန်ပါဗျာအဲ့ဒါကိုခင်ဗျားတို့ကျွတ်ကကာယကံဝစီကံမနောကံတွေကမလုတ်ကြဘူးဟဲ့ဆိုရင်တခြားဖြုံးတာလားကံဖြုံးနေတာလားကံကပေးလာတဲ့ဘဝကိုဖြုံးနေတာမှန်ပါဗျာကျွတ်ဘာဖြုံးနေသူမဖြစ်စေနဲ့တော့အချိန်ဖြုံးနေသူမဖြစ်စေနဲ့ပြောပါလေတော့ချိန်တော့ပြန်လို့မရဘူး။ဒါကြောင့်တခါကြီးတွေဓမ္မကြီးတွေမှတ်တာစီးပွားရေးသမားဟာအချိန်နှန်းဟာသူ့အတွက်ဘာတော့စီးပွားပဲ။ပညာသင်တဲ့ကျောင်းသားအချိန်ဟာသူ့အတွက်ဘာတော့ပညာပဲဗျ။တရားလိုက်တဲ့ပုဂ္ဂိုလ်များအတွက်တော့အချိန်ဟာဘာတော့တရားပဲတဲ့။တခါကြီးများဓမ္မကြီးများရဲ့ခင်ဗျားတို့ကျွတ်တို့ဘဝတွေမပေါ်ပါနဲ့မပေါ်ပါနဲ့။ရလာတဲ့ဘဝလေးကိုပေါ်ပေါ်လေးမတွေးပါနဲ့။လေးလေးနက်နက်တွေးကြည့်စမ်းပါလေးလေးနက်နက်တွေးပါ။အဲ့တော့ခင်ဗျားတို့ကျွတ်တို့မှာဘာတော့เอออเนช่องๆเนราหาดกาอี้ดิดกมายดิหมัดบาเตะบาผุ้งเนราโลกุโตลุกขึ้นดิผุ้งดีเนรากุโตย่าแมอขวยเยดิผุ้งเนราเนาะย่าไหนเนอขวยเยดิชื่อเยตาเนบาลุเนโลอเชิงดิมะผุ้งนาผุ้งนาเออเชิงผุ้งนาหาบะตุตั่วซงชุ้งตวาดาโลบาย่าแมอขวยเยดิซงชุ้งตวาကုသိုလ်ရမယ့်ခွင့်ရည်ဆုံးရှုံးလိုက်တာနဲ့နောက်ကတွဲကပ်ပါလာတာကချမ်းသာလားဆင်းရဲလားဆင်းရဲပါဗျာဒါကြောင့်တရားကြီးများတရားမကြီးများလူတယောက်ဒုက္ခရောက်တာသူများအကြောင်းမဟုတ်ဘူးမှန်ပါဗျာမှန်တယ်နော်မှန်ပါဗျာဒုက္ခဘာကြောင့်ရောက်တော့ဘုရားအသုံးမချလို့ဘာဖြစ်လို့အပယ်ကျသွားတော့အသုံးမချလို့အပယ်လွတ်ကြောင်းတရားတွေလုတ်ခွင့်ရရဲ့သားနဲ့ဘာလဲတော့ဘာဖြစ်သွားပြီတော့ဒါကြောင့်အပယ်၄ပါးကကြောက်เสียရမို့ဘူးဘာကြောက်เสียရမို့ဘူးတော့အပယ်ရစေတတ်တဲ့ကာယကံဝစီကံမလုံးကံမလုံးရင်အပယ်ကြစရာလိုသေးလားဒါဆိုရင်တခါကြီးတွေအပယ်ကြောက်မှလားကံသုံးမှပြုမှပြောမှကြံမှကြောက်မှလားကြောက်မှနော်တခါကြီးများတခါမကြီးများရဲ့အဲ့ဒါကြောင့်တရားသဘောလေးနဲ့ခင်ဗျားတို့တွေးပါအဲ့တော့နေခြင်းသလိုမနေပါနဲ့အချိန်မဖြုံးပါနဲ့ရလာတဲ့ဘဝလေးအလွဲသုံးစားမလုပ်ပါနဲ့ကိုရလာတဲ့ဘဝလေးဘာလို့အလွဲသုံးစားမလုပ်နဲ့မှန်တာနော်နောင်ဒီခွေရရဖို့မလွယ်ဘူးနော်မလွယ်ဘူးနော်တခါကြီးများတခါမကြီးများလူတသိသိလို့သူကတိမရောက်ဘူးလို့ပြောထားတာခင်ဗျားတို့ကြားဘူးတာပဲဒါကြောင့်တခါကြီးတွေတခါမကြီးတွေယခုအချိန်ထက်ဘာတယ်တော့ကောင်းသောအချိန်မရှိဘူးဘာတယ်တော့ဒီထက်ကောင်းတာဘာရှိသေးတော့ခင်ဗျားတို့ကျွတ်တို့မှာဒါထက်ဒီအခွင့်အရေးကြီးခင်ဗျားတို့ကြည်ကြစဉ်းစားကြည့်တရားမနာနိုင်ဘူးလားနာနိုင်တဲ့နားရောမရှိဘူးလားတရားအထုတ်ဖို့ရန်ခြေလက်အင်္ဂါတွေရောမပြည့်စုံဘူးလားဖယားလည်းမပွင့်ဘူးလားဖယားမရှိတော့ပင်ဖယားတပိသားတန်ဃာတော်တွေရောမရှိဘူးလားစုစုံမတဲ့တရားဓမ္မတွေရောမရှိဘူးလားအကုန်ရှိနေတယ်အကုန်နေတွေ့ကြုံနေတယ်ခင်ဗျားတို့ကျွတ်တို့မှာအဲ့ဒီအချိန်လေးသာအသုံးချလိုက်ရင်ဘာသာအသုံးချလိုက်ရင်တော့တန်ဖို့မဲ့တော်မလားတန်ဖို့ရှိပါလားတန်ဖို့ရှိပါဗျာဒါဆိုရင်ခင်ဗျားတို့ကျတို့အပဲကြတာဘာသူကြောင့်သူကြောင့်ပါဗျာအေးသူကြောင့်မလုံးနဲ့နော်နေမရောက်မှာဘာသူကြောင့်လို့သူကြောင့်ပါအေးဒါကြောင့်ကိုယ့်အကူခင်ဗျားတို့နှလုံးသွင်းပါဗျာဒါဆိုရင်ဘဝတိုင်းဘဝတိုင်းဘလို့နေခဲ့တာများတော့အနေအနေကြောင့်ကြောင့်နေခဲ့တော့အကုသိုလ်တွေနဲ့နေခဲ့ရတဲ့ဘဝမဆိုးလားဆိုးလားအဲ့တော့အနေဆိုးလို့ပြောတာနေချင်းဆိုးဘာနဲ့နေလို့ဆိုးနေတာတော့ဆိုးပြီးနေလို့မလို့သူနေချင်းဟာဘာလဲတော့ကိအကုသိုလ်ဒုစရိုက်တရားတွေနဲ့ဆိုးသွမ်းစွာသူနေနေလို့သူ့ကိုနေချင်းဆိုးဘာလဲတော့အကုသိုလ်ဒုစရိုက်တရားတွေနဲ့အာခင်ဗျားတို့ဘာတော့နေချင်းဆိုးတဲ့တခါကြီးတွေမကြီးတွေမှတ်ပါဟေ့တော့မယ်ဟေ့အတိလေးကဝင်သွားတယ်ဟေ့ဖះမကြိုက်ဘူးကွာ
อ่าตอกอีตอกอ่ะดาเปียวเลยเอ้ตอกอ่ะดาတော့เปียวก้องเปียวมั้ยอันนี้တော့ฉောင်มั้ยเฮ้เอ้ดิอ่ะพยายามไม่ใจด่าอีตอกกว่าเอ้หมอบุเฮ้เปียวดาขณะกว่าดาพยายามไม่ใจด่าเฮ้ดูเผยแล้วไม่ใจดูเผยแล้วไม่ใจกูกว่าเอ้บ่าเลาะတော့ช่องพี่ตัวเลยเปียอะแล้วก็นะลงตัวไล่တော့นะลงตัวมันมาบ่ล่ะนะเล่มันตัวတော့ตูเนี่ยเปียวไปมั้ยลูกตูมาป่าတော့เปียวเปียวတော့มาเปียวเลยอ่ะกู เดี๋ยวรอเดี๋ยวไปไม่ตู้บายะตัวรอกูโดยย่ามาตัวล่ะอเนกก็ไม่ตัวล่ะไม่ตัวอเนกก้องเด้อะหล่มมาบ่เว้ยเน่รอโหหล่มบ่ได้บ่าเน่กว่าบ่ามาหอบบ่คณะตะคาตะลีบ่ากว่าหล่มซ้ํามาเมี้ยตะคาตะลีเฮ้บ่ฮู้ยิดตาตัวตั้วบ่ได้ตะคาตะลีเว้ยตั้วบ่ได้เน่กว่าบ่ไม่รู้ย่อดอกอเมรอะตะคาตะลี ไอ้ซ้อไล่ซ้ําบ่อ๋อหมอพูตั้วมาอ้าวตะคาตะลีนอกตั้วอแม้อเมยน่ะพ่นเลยมาตัวตีตาจ๋าเลยตัวอเมยน่ะตัวเตียไว้รู้ย่าดาเว้ยตะไกยิดตาพ่นก้องพ่นมาป้อกั่วชิชิมาชิมาเลยตะเตียตะบ่อ่ะแต่จ้ะกูอ่ะบ่ลงอ่ะมาเนาะตีทามาเนาะตีทามาถ้าจ้ะบ่รู้เนจิ้นซูโซดาบ่าเปล่าดาเนาะอเนช่องๆลุ่ขึ้นตาดิลุ่พี่တော့ สู้ตั้นซะณีดาโกบ่าซู้โหลกูสู้จินได้สู้ลุ่จินได้ลุ่นี่ลุ่บ่ลุ่อ๋อไอ้ลุ่นี่แก่แต่คาจ้ะတော့ไกลเตกันนี่ลาไปแต่กูลุ่ท่าแก่ดาดิยกเสียงจี้ดิโลตีบีจี้ดิโลปอบีเปียครับเนี่ยบ่าดิปอล่ะมะลุ่เออลุ่ดาแต่อากุโตดิปอบีไกลไอ้ดาดิปอတော့ไกลดาดิปอတော့บ่าผิดတော့ อ๋อตุ้ยบีเลยอเปเลว่าเกยอะไรไกลนมิตรเนี่ยมีเอ้ยสรแล้วหาแม่เยดิจ้าตะชั่วปูล้นอาจิโลชื่ออาจารย์นอกก็ช่องหนองดาแม่เยดิเมเนจินสู้หนีแก่တော့กูเมเตจินสู้เนี่ยตื้อတော့มั้ยอันนี้อติเจ็ดတော့มั้ยอันนี้ฉောင်တော့อติเจ็ดพี่บาฉောင်บาเจ็ดต่ออีกไกลจี้ซะ ตั้วย่แม่บงก็ลุบ่บ่ฮู้ตั้วย่แม่เนี่ยก็นับบ่บ่ฮู้เนาะตะไกนี่โซยนะตะมี้ตะฝัง900เนี่ยอมลีดายีเมียนน่ะบ่ฮู้เนาะบายีเมียนนี่ล่ะတော့งาเงยโอเรเงยเดนเงยมิเลียนเนี่ยเมียนนี่ไปโซยไกตั้วย่แม่เนียจี้ก็บาได้တော့ดิแท้ซูตั้วเนี่ยทุกข์อิจิเจขันย่แม่เนียยาวอ่ะတော့มั้ยครับ กูก็ไอ้ก้องไอ้นี่ก้องๆนี่เนี่ยไตจี้ก้องๆนี่เนี่ยเนี่ยละนี่ๆก็หนีไปတော့ขะมย์တို့จิตတို့อฉินนี่อ묘묘จอกมาดันเนาะเต้ซุไอ้ซุเล่เนี่ยชุบพี่เนี่ยတော့มั้ยဆိုတော့ไกลစိတ်แทบ่รู้ผิดมั้ยเนาะเปียวนี่มะล่ะเปียวครับซะก้องตอกเป๋ดิซ่าพี่တော့ทะมิ้นโตหินโตซ่าတော့มั้ยဆိုတော့ ဘာဖြစ်သွားပြီပြောနေမလားပြောပါဘုရားဘာဖြစ်လို့မပြောတော့အဲ့ဒါမှတ်တော့တခါကြီးတွေအေးဒါကြောင့်တခါကြီးများတခါကြီးများမှတ်ပါဘဝခန္ဓာရထားပြီအများတို့จิตတို့ငါတို့လှုပ်ထားတဲ့လှုပ်တရားတော့သိအေးဒါပဲကွာပြီးသွားမှာပဲလို့ထင်မနေပါနဲ့အဲ့ဒါခင်ဗျားတို့အဲ့ဒါပေါ်ပါပြီဗျအဲ့ဒီအချိန်ကြတော့မှ ตั้วบีเด้บ่มีเจินนายีเมียพี่บ่ตื่นเจินนายีตื่นอ่ะพี่บ่ตั้วเจินแม่เนี่ยตั้วတော့มั้ยบ่อยากเจินเนี่ยเนี่ยยียောက်อ่ะတော့มั้ยโลกมาหมัดตาบ่อยากเจินบ่อยากบ่ตั้วเต็นเนี่ยเนี่ยก็อเปเลบ่ครับบ่ได้เนาะครับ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 
Okay. Yong yo mala gong o aro mala. Okay. Bapi lo lo. Okay. Zin na ji gong den niya yao ma ma ho hu. Okay. Eri niya miya yao tuwa kaya ji. Ajo. Ani chong chong ni jien te. Deya dhamma tati bhi niya liri ne. Thayn thayn bhi lo. Thayn thayn bhi lo.
กายกันวสิกันมโนกันนี่ปอมาเท็จเตยพี่รอนี่เต้นเด้บะลุเนี่ยมาတော့ตติปัญญาเล่เนี่ยนี่บาเนี่ยเนี่ยตติปัญญาရှိနေရေกายกันนี่မကောင်းဘူးလားမကောင်းပါဘူးဗျာวสิกันก็မကောင်းဘူးလားမကောင်းပါဘူးဗျာมโนกันนี่မကောင်းဘူးလားမကောင်းပါဘူးအနေဆိုးတာလားအနေကောင်းသွားတာလားအနေကောင်းသွားပြီဆိုရင်ဒီကုတ်ဒီခန္ဓာကြီးကတော့ဦးတဲ့ခန္ဓာနာတဲ့ခန္ဓာသေးတဲ့ခန္ဓာကြီးဖြစ်နေတဲ့ခါကြတော့ဒီမြေဦးကြီး꿰ပြီးတော့ရွှေဦးရဲ့အမေကိစ္စပဲဗျာမှန်ပါဗျာဘာဦး꿰ဘာဦးရမှာလားကိုယ်ဦးစရာလို့သေးသလားမှန်ပါဗျာတသတော်ဒကာကြီးတွေဒကာမကြီးတွေစဉ်းစားကြည့်အပေမှမကြတော့ဘူးဆိုတဲ့ခါကြတော့ gain အဲ့ဒီပုံကိုယ်လေးဟာတဲ့ gain ဒကာကြီးတွေသေလဲရဲရဲပဲနေလဲရဲရဲပဲသေရဲရဲနေရဲရဲပဲတဲ့ဒါမျိုးဖြစ်အောင်ခင်ဗျားတို့ကျွတ်တို့ပရိစ္ဆသမုပ္ပတ်စัจจဟဒေသနာအတိုင်းခင်ဗျားတို့ပြန်ကြည့်ရင်တဲ့အနေချင်းဆိုးဆိုတာတခါကြီးတွေတခါမကြီးတွေဝေဒနာနောက်ကဘာလိုက်လာတာဒီမှာပြောထားတယ်နော်လူကျင်တယ်ဆွဲလန်းတယ်အာထုတ်တယ်ရအောင်လုပ်တယ်ပါတယ်နော်လူကျင်တယ်အာထုတ်တယ်မြင်တော့လည်းဘာဖြစ်တော့အနေတော့မချောင်းဘူးလားအဲကမ္မဘုရားပြည့်စရာဇာတိဘာတစ္စာဘာကျက်သွားနိုင်တော့အသေးကျက်သွားနိုင်တယ်ဒါဆိုရင်အနေချောင်းဖို့ခင်ဗျားတို့ကျေတူအာယုံဒွါရတိုက်တိုင်းတိုက်တိုင်းမှာဖြစ်တော်တိုင်းစိတ်ကလေးတွေကိုလွတ်ထားရမှာလားစင်ကြရမှာလားစင်ကြရမှာပါဘာလို့ရမှာတော့စင်ကြရမှာပါစင်ကြရမှာအဲမဟုတ်ဘူးဆရာတော်ကြီးရဲ့ဩဝါဒစကားတိုင်းပြောရင်ဖြစ်ရမှာပေါ့ဗျာဖြစ်ရမှာခန္ဓာဘောပါရောက်အောင်လို့ဉာဏ်ရောက်ပါဘုရားခန္ဓာညာရောက်တော့ခန္ဓာဖြစ်ပြီးရက်တာလားဖြစ်ပြီးပြက်တာလားဖြစ်ပြီးပြက်ပါဘုရားခန္ဓာဖြစ်ပြက်ကဘာသစ္စာသုတဲ့မြင်တဲ့ညာကသနာဥပါဒံကံလို့ခေါ်တဲ့ဆွဲတွေသေးတာကသမုဒိယအကြောင်းချက်လို့နောက်တော့ကငြိမ့်သွားတာကဒီအဲ့ဒီချိန်ကြတော့မှခင်ဗျားတို့ကျွတ်တို့ဟာအဲ့ဒီတန်တရာပရိစ္ဆသမုပ္ပဆက်ရဟန်လဲသွားတာရက်တာဗျာအဲ့တော့အဲ့ဒီဒီအတန္တရာကြီးရက်သွားတော့ခန္ဓာရသေးလားရပါဘူးခန္ဓာမှမရှိတော့ရဥနာသေးရှိသေးလားရှိပါဘူးဥနာသေးဒုက္ခတွေရောကြုံသေးသလားရှိပါဘူးဥနာသေးလွတ်တဲ့နေရာတခြားလားနိဗ္ဗာန်လားနိဗ္ဗာန်ပါဘူးနိဗ္ဗာန်ရောက်ဖို့ရန်အတွက်ခင်ဗျားတို့ကျွတ်တို့ဘသူတန္တရာဘသူဖြစ်ရမှာတော့ဘသူပရိစ္ဆာသဘောကဘသူဖြစ်ရမှာတော့ဘသူခန္ဓာဘသူညာနဲ့ကြည့်ရမှာတော့ဒီအလို့ဟာခင်ဗျားတို့ကျွတ်တို့အတွက်အရေးမကြီးတဲ့အလုပ်လားအရေးကြီးတဲ့အလုပ်လားအရေးကြီးတာပါဒါဆိုရင်ဒီကလေးဒီကကြီးတွေဒီပိုင်းတွေဒီသာသနာနဲ့တွေ့သွားတဲ့အမျက်ကဘာအမျက်ရသွားတော့ကိုယ်ခန္ဓာကိုယ်တန်တရာကိုမလုံနိုင်နဲ့တော့ပြတ်အောင်ဖြတ်နိုင်တဲ့အခွင့်အရေးကြီးဘာဖြစ်နေတော့မရနေတယ်ဆိုတာသဘောကျပြီးတော့ခင်ဗျားတို့ကျွတ်တို့အနေချောင်းရင်တော့အသေးကျက်လိမ့်မယ်ဆိုတာလေးသဘောပေါက်ပြီးတော့အနေကျက်အောင်တရားဓမ္မနဲ့နေနိုင်ပါစေလို့တိုက်တွန်းဆန္ဒပြုရင်းနဲ့တာဓုခေါ်၍တရားဝဲနားကြပါစို့ဗျာ။ဒါ26လိုက်ဆိုလိုက်။ဣဒံဘေပုံညာဣဒံဘေပုံညာနိဗ္ဗာနတ္တနိဗ္ဗာနတ္တသစ္စယောသစ္စယောဟောတုဟောတုရှင်ဘေယောရတော်တို့သည်ဘုနာတိယေဒုက္ခဘေးမဒုက္ခေယမံမြတ်နိဗ္ဗာန်ဤအထောက်အပံ့ရှိပါစေခြင်းအကျိုးငါဘုရားအမှုရှိသောသံဃာတော်အရှင်သူမြတ်များနှင့်ယောဂီအပေါင်းတို့အားမောင်မြတ်လစွာသောအာယုံစွာနေစွာအစရှိသောအဟာရတို့ကိုမိဘန်ရီမန်လူရန်ပါဤအရှင်ဖရာဒီကောင်းမှုဒီစေတနာတို့သည်ကိုဆောင်နှမအိမ်ဆောင်နှမခြံဆောင်နှမရွာဆောင်နှမမျိုးဆောင်နှမ ကျောင်းဆောင်နှမ
Asatāyī Vāsāsā Nandarāsāsā Dōsājāgūndō Niyāmbhāhā Svīhāmyūhā Svīmyūnyādī Asatāyī Ālūndō Gugūpāndūā Amyā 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 Yīvī ngāvākūn yī Amyā yājā yī Kūsīk nabhyā Jāmā Chāndā Vāndā jādī Shijyā vāsī gōndā Kūdā Amyā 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 Yeah.